ခုတင်ဆက်ပေးမယ့်သတင်းကတော့ဒီနေ့နေ့လယ်ပိုင်းမှာပဟမ်းမြို့နယ်ရှိလူနေအိမ်နှစ်ထပ်ထိုက်တလုံးမိလောင်မှုဖြစ်ပွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့မိုးလွယ်ပိုင်းမှာပဟမ်းမြို့နယ်တာတတိုင်းရိတ်သာလမ်းရှိလူနေအိမ်နှစ်ထပ်ထိုက်တလုံးမိလောင်မှုဖြစ်ပွားခဲ့ပါတယ်။မိလောင်ကျွမ်းမှုဟာမေလ၂ရက်နေ့မိုးလွယ်၁၂နာရီ၁၅မိနစ်ခန့်မှာစတင်လောင်ကျွမ်းခဲ့ပြီးတနာရီ၃မိနစ်ခန့်မှာမိလုံးဝညှိနှိုင်းနိုင်ခဲ့ကြောင်းတာမွေမြို့နယ်မိသက်ဦးစီးဌာနကဦးစီးအရာရှိရဲသူရင်ထေဝင်းကပြောပါတယ်။အဆိုပါမီးလောင်မှုကြောင့် RC နှစ်ထပ်တိုက်အပေါ်ရက်နဲ့အဲ့ဒီအထက်မှာရှိတဲ့လူသုံးစုံပစ္စည်းတွေမီးလောင်ခဲ့တာဖြစ်ပါတယ်။တာမွေမီးသက်ဦးစီးဌာနကမြို့နယ်မှုရဲသူရင်ထင်းဝင်းကဘယ်ကနေဘလို့ဆောက်လောင်နေဆိုတာကိုပြောလို့မရသေးကြောင်းအဲ့ဒါကိုစုံစမ်းနေစေဖြစ်ကြောင်းပျက်စီးဆုံးရှုံးမှုတန်ဖိုးကတော့28သိန်းမှုရှိကြောင်းပြောကြားခဲ့ပါတယ်။မီးလောင်ကျွမ်းမှုမှာထိခိုက်ဒဏ်ရာရရှိသူမရှိကြောင်းသိရပြီးမီးလောင်ကျွမ်းမှုအတွက်မီးပေါ်ဆမှုနဲ့အမှုဖွင့်အရေးယူဆောင်ရွက်သွားမယ်လို့ဗဟန်းမြို့နယ်ရဲတပ်ဖွဲ့မှရဲဘူးခေပေါင်ကြီးကပြောပါတယ်။မီးလောင်ကျွမ်းမှုကိုမိသက်ရင်24စီးကိုကဲမှုရင်4စီးတို့လာရောက်နှိမ့်သက်ခဲ့တာဖြစ်ပါရဲ့ရှင်။